ဘောဘော YouTube channel ကနေပြီးကြိုဆိုပါရစေ။တော့ဒီနေ့ဖတ်ကြားပေးသွားမှာကတော့ဆရာတော်ရဆွေရေးသားတဲ့ကျွန်တော်ဘွားဇာတ်ကြောင်းတော့အပိုင်း7ကိုဖတ်ကြားတင်ဆက်ပေးသွားမှာဖြစ်ပါတယ်။ကျေးဇူးပြုရဲ့နားဆင်အားပေးကြပါအောင်ခင်ဗျာ။မင်းရှင်တော်မင်းရှင်တော်ဒီကျွန်တော်နဲ့အသက်ချင်းမတင်မရင်ဖြစ်တော့လေ။ဆရာရဲ့တဲ့မှာသူကကျွန်တော်ချက်များစွာဥပ္ပေ။ကျွန်တော်ဆိုင်ဆရာမဖြစ်မီကပင်သူ့ဆရာများကိုဖတ်ခဲ့ရပါ යි ။သူဒီရန်ဘောနဲ့စာပေတင်ညာတမျောက်ခဲ့သူဖြစ်၍ပါဠိဘာသာတက်ကြွမီမြမစကပြေနှင့်ပြုတ်ကပြားတို့ကိုနိုင်နေအင်္ဂလိပ်စာလဲတက်တော်ဖြစ်သောကြောင့်စာမျိုးစုံရေးနိုင်သူရေးသားခဲ့သည်ကယခင်ကထုတ်ဝေခဲ့သောကာလီတာသာတကုကလကတာရတာ sorry ဘာရတာတို့မှပါဠိမှာမြန်မာပြန်သောအိန္ဒိယစာပေဂဏဝဝတ္ထုများဖြစ်ကြ၏ရေသောအနေမှာအရတဝိတုမှာအစာအစုံတော်လုံးကြပြဝိတုရှိကြီးဖြစ်ပါ၏ကျွန်တော်တို့မြန်မာခေတ်မြန်မာစာပေတွင်ကြပြလုံးချင်းဝိတုရှိစတဲ့ပေါ်ထွက်လာခြင်းဖြစ်ပါ၏နောက်တွင်နောက်နယ်ဆွေနှင့်ဒီနာစစ်သူတို့ကဒီလိုကြပြဝိတုရှိမျိုးရည်လာကြပါ၏ငွေတာရီမင်းရှင်တော်၏ဘာရတဝိတုတွေကသက်လိုက်မင်းသမီးအမိမှာငွေတာရီဖြစ်လျာဤကြပြဝိတုရှိကြီးကိုအလွန်သဘောကျသောဗိတိရှဘာမာရုပ်ရှင်ကုမ္ပဏီတတိကြီးသမီးကြပြဝဒနာကြပြဝဒနာရှင်မလေးမက်ခင်ကြီးကဝင်တာရီမီသောတလောင်နံမီကိုခံယူလိုက်နိုင်ခြင်းဖြင့်မင်းရှင်တော်၏ဘာရတာသည်ယခုစာဖတ်ပရိသတ်၏မြန်မာ၌ပြေပြောင်းနေပြီဖြစ်တော်လေကြပြကလောင်ရှင်ဝင်တာရီကထင်ရှား၍နေပြီ1948-1949ခုနှစ်ကျွန်တော်တို့ရေသားမဂ္ဂဇင်းကိုထုတ်ခဲ့စဉ်ကဝင်တာရီသည်ရေသား၏ပင်တော်ပင်နိုင်ကလောင်ရှင်ဖြစ်ခဲ့၎င်းဆက်မိသည်ဖြင့်သူကလောင်မီကိုမင်းရှင်တော်၏ဘာရတာဝိတုထဲမှယူခဲ့ကြောင်းပြောပြခဲ့မှုပါ၏။နောက်ဝိတာရီခွေလွန်သောအခါသူ၏ခင်မောမင်းယူဝေကချစ်စနီကမက်ဒီယာဝိတာရီမဂ္ဂဇင်းကိုထုတ်ဝေခဲ့ခြင်းအပြင်မင်းရှင်တော်၏ဘာရတာဝိတုထဲမှအများကလောင်ရှင်ဝိတာရီသူဝိတာရီမှယခုဝိတာရီမဂ္ဂဇင်းသည်လာစဉ်မပြတ်ထုတ်ဝေလျက်ရှိပါကြောင်းမင်းရှင်တော်နဲ့ကျွန်တော်ဟာလူချင်းတွေ့ဆုံတိကျသူတို့ကြတော့ကသူဒီစစ်ကြီးပြီးမှပြန်လဲထွက်ပေါ်နေတော့တကုံမဂ္ဂဇင်းကြီးအေဒီတာအဖွဲ့ဝင်ဖြစ်နေပါ යි ။နောက်တကုံမဂ္ဂဇင်းရဆဲသွားတော့ကသူဒီစာပေရေးသားနေပါသွားလျက်တကုံမဂ္ဂဇင်းကိုထုတ်ခဲ့သည့် A1 ဖွင့်တဲ့ပေါင်းကရုပ်ရှင်ဒါရိုက်တာဘက်သို့ရောက်သွားပါ යි ။ထိုအချိန်၌သူ့အိမ်နဲ့ကျွန်တော်အိမ်ဒီနီးကပ်ပါ යි ။သူအိမ်ကဖြာဖို့လဲကျွန်တော်အိမ်ကမဟုတ်ပင်လဲမို့ဝေဒင်ကနေတော့ဟိုဘက်လန်းဒီဘက်လန်းသာဖြစ်ရင်းလန်းတဲ့နေစဉ်မှာသူ့မှာချက်ကားလေးတစ်စီးရှိပါ යි ရုပ်ရှင်ထဲမှာလုံနေတော့ကြောင့်အတုံးစားလဲရွှင်ပါ යි သင်ပဲလေမင်းရှင်တော်ဝိတုဇညွန်ရေး၍ဒူဂရိုင်းဒါရိုက်တာလောက်ကပန်ဆူရန်ဝင်းဝင်းယုံ၌ကပြခဲ့တော့ပြဆက်ဤနာမည်ဖြစ်ပါ යි ထိုချိန်၌ရန်ကုန်မှာပြဆက်တွေခေစားနေတော့သူဇလိုင်းရွေကျက်မှာရင်းကာလာဖဆပါလာအစိုးရ၏လက်ထက်တွင်ယောဂုသူတွေတပွဲပွဲဖြစ်နေသည်ကိုသင်ပဲလဲခုသတိပေးခြင်းဖြစ်ပါ၏။တနည်းအား၌ကျွန်တော်ကမင်းရှင်တော်ဟာဆိုင်းဆရာရုပ်ရှင်ဒါရိုက်တာနိုင်ငံရေးသမားရောင်ရောင်ကိုရည်ခဲ့မိ။ဆယ်ဆယ်သူသည်နိုင်ငံရေး၌ပြင်းထန်သောဝါရဆွဲရှိသူမဟုတ်။ဖဆဘလအဖွဲ့ချုပ်ဥက္ကရာဥပဆွေဟာပုဂ္ဂိုလ်ဆွဲအဖြစ်သာဖဆဘလအဖွဲ့တွင်ဖဆဘလငွေပြင်းယင်သင်ပဲလဲပြဆက်ကိုကပြခဲ့ခြင်းဖြစ်ပါ၏။သူပြဆက်၏အကျိုးများဤသို့တက်ရောက်ခဲ့သည်ကိုကျွန်တော်မသိတော့လေ။နိုင်ငံကျော်အကယ်ဒမီရုပ်ရှင်မင်းသမီးတယောက်ထုံးတော့ခဲ့သည်ကတော့ထိုသင်ပင်ပလဲပြဇာတ်မှစတင်ခဲ့ပါ၏။အတို့ဟုမူရင်းပြဇာတ်ကိုလုံပန်းစေစဉ်ကကျွန်တော်ဒီအတန်သင့်ပါခဲ့ပြီရ။မင်းသမီးသစ်တင်ရန်ရေကျော်ချီ Fresh Covid ကခရီးရန်တာနာပြုမင်းကလေးကျောင်းမှ AB မြေရှိ15နှစ်16နှစ်ရွယ်ခေါင်ဝမကလေးတယောက်ကိုကျွန်တော်တို့ခေါ်ယူတင်ကြားပေးပြီးသူစဉ်ကထိပ်သီးပြဆက်မင်းသားမျိုးချင်းနဲ့တွဲ၍ပွဲထုတ်ခဲ့။ရင်းဘေဘီကယခုဂဲဒမီရုပ်ရှင်မင်းသမီးကြီးမြင့်မြင့်ခင်ပေသည်။မင်းရှင်တော်ကမြင့်မြင့်ခင်အားပြဆက်ကပြီးရုပ်ရှင်တွေသို့ခေါ်ယူခဲ့ခြင်းဖြစ်။စစ်စစ်မင်းရှင်တော်သည်စာပေနယ်မှာ၎င်းရုပ်ရှင်နယ်မှာ၎င်းနိုင်ငံရေးနယ်မှာ၎င်းအပေါင်းအသင်းခြေပြန်သူဖြစ်ပြီးသူသည်မန်မာနောင်းနှင့်ဝင့်ချဲကြွားဝါခြင်းမရှိမိသည့်လူထဲစားမဆိုအပေါင်းအသင်းဆန့်သူဖြစ်။သို့သောသူသည်တစ်ခုခုကိုသူဆိုင်ဆိုင်ဆွေဆွေမြေမြေမလုပ်တဲ့ဆိုင်ဆရာရောင်ရောင်ရုပ်ရှင်သမားရောင်ရောင်နိုင်ငံရေးသမားရောင်ရောင်နေရာမှာနောက်ပိုင်းတွင်စာရေးခြင်းရုပ်ရှင်ရိုက်ခြင်းတို့ကိုရက်ဆိုင်ကဤနယ်မှာအစပါလာအတွက်စီယုံရေးဆောင်ရွက်ရန်အောက်မှာ
သူကားတွင်ပြောင်းဒီပါရီထိုး၍ရန်ကုန်နှင့်တောင်ပိုင်းချင်းပြည်ကိုကူးကြည်တန်းကြီးလုပ်နေတော့တာပဲဗျာ။ဒီကမှာသူကိုကျွန်တော်ကသေးပဲလေးဟုမေးပြီးသူဒီရန်ကုန်တွင်ရှိသောခါ၌သူတို့ချင်းရင်းနှီးသောအမတ်ကုတိချွေနဲ့တူကျွန်တော်အိမ်သို့လာလေ့ရှိပါ၏။ကိုမမောင်မင်းနဲ့ကျွန်တော်ညာပြီးတနေ့မှကြာတနေ့နိုင်မင်းရှင်တော်သည်သူခရိုင်းလာနေကြကုတိချွေ၏လင်းတို့ပါနဲ့မဟုတ်တော့ပဲ။မော်ရက်ကားနဲ့ကလေးစီဖြင့်ကျွန်တော်အိမ်ရှိရောက်လာကသူနဲ့သူအသားပြူပြူလူကြောတယောက်ပါလိုက်တို့လူသည်ရခင်ကကျွန်တော်နဲ့တကားမှတွေ့ဘူးဆိုဘူးသေးသည်မဟုတ်တော့လေသူမျက်နှာမှာကျွန်တော်ဟာနေပေါင်းများစွာကတည်ကြွထားပြီးတကယ်သို့အလွန်မင်းယင်းဒီကင်မရာသောပုံတရားဖြင့်အိမ်မော်ရောက်တယ်ဆိုပေကျွန်တော်စနီးဟာဟေးမပြေဟုခေါ်လိုက်သည်နိုင်မင်းဒီအန်ဟောဝမ်းသာသွားကဟင်ကုမမောင်လာထိုင်ပါကောင်းရင်ကန်တွင်သင်ပြုခဲ့ပေးလိုက်ပြင်းပြတော့သောသူရရန်ရှိအင်္ဂလိပ်တွင်ကျွန်တော်ဆက်ရည်ရန်တင့်တွေကလက်ဖွဲ့ထားသောဇပွဲကလေးထိုင်ဟောင်းပြစုံမတော်အချားမရှိကမမောင်သည်တင်းပြေခွေထိုင်လိုက်ကမပြေးကရန်ကုန်လာပြီးဆိုင်းစရာကတော့ဖြစ်နေတော့မင်းရှင်တော်ကပြောလို့သိထားတယ်ကောင်းတယ်ကောင်းတယ်မိအားသူတို့မိသားစုနဲ့ရင်းသူသူများကမပြေးဟုခေါ်ကြ၏မိကမတွေ့တာကြာပြီအခုကမမောင်ပင်မနေလေရန်ကုန်ဝင်နေလိုက်တောင်ကြီးပြန်လိုက်ပေါ့ကွာမပြင်းကိုခုလိုတွေ့ရတာဝမ်းသာတယ်ဆိုပြီးကျွန်တော်ပဲလဲ၍သူကိုမပြင်းလို့ဘာကြောင့်ခေါ်လဲသိလားကိုဆွေကျွန်တော်ကပြုံး၍ခေါင်းခါပြတော့ငငယ်ကတပြင်းပြင်းနဲ့အာကြီးအငိုတန်လို့ဗျသူကကျွန်တော်တို့ကျောင်းဆရာမကြီးသမီးဆိုတော့ကျွန်တော်တို့ကသူငိုရေအားတွေ့ရင်ခြိပိုးချော့မော့ခဲ့ရတာပေါ့ဗျနှုတ်ပြီးအာကြီးနှုတ်သီးလဲကောင်းတယ်ဆွာလဲဆွာတယ်သူတို့တွင်အရင်ပြင်းနဲ့ရေခဲများပါလာ၍မိကကျွန်တော်တို့သမင်းစာဇပွဲဝိုင်းကလေးကိုခင်းကဖန်ခွေများပြင်ပြီးရေသမားတွေလာနေကြဖို့အသင်ဝယ်ထားသောအာလူကျော်မြေပဲလော်ပြီးကုမမောင်အလွန်သဘောကျလျက်အေးအင်ချင်မကောင်းဆိုတာအဲ့ဒီလိုမှပေါ့ကိုလေရေသမားဖြစ်ရင်ရေသမားမိချွေတွေလာမယ်ဘယ်လိုအဲ့ဟုတ်ပြောရမယ်ဆိုတာသိတတ်တဲ့ဟာဆိုပြီးကျွန်တော်ပဲလဲ၍ကိုဆွေအဲ့ဒါသူ့မိတူတာဗျဘာကြောင့်လဲဆိုတော့ကျွန်တော်တို့ဆရာကြီးကအရင်သမားပဲကျွန်တော်ကျောင်းသားဘွားကလေးကဆက်ပြီးကဲ့ပြီးခေရောက်တော့ဆရာကြီးတည်တဲ့အထိဒီနေ့ကိုရွှေလိန်မော်၃လုံး၃လုံးကြောက်ခဲ့ရတယ်ဗျကုမမောင်ကချိုးစင်းကတောင်ကြီးမြို့တထေးဥတန်ဖရာကြီးသားဖြစ်ချမ်းပြည်နယ်ကရွှေလိန်မော်ရဲ့ဆိုတာသူ့ဖေးတီထွေချက်လုပ်ခဲ့သည်ပေါ့တောင်ကြီးမြို့အပေါင်းဆိုင်ရုပ်ရှင်ရုံများလည်းသူတို့ပစ္စည်းတွေလိုကြီးဖြစ်နေကြကုမမောင်ကပြောပြီးတောင်ကြီးသားတွေငွေကြီးရှိလို့ပျော်ပျော်ပါပါအရေးတောက်ချင်တယ်ရုပ်ရှင်ကြည့်ချင်တယ်ဆိုရင်ကျွန်တော်တို့ရက်ဆိုင်ကျွန်တော်တို့ရုပ်ရှင်ရုံတွေကိုလာခဲ့ပါအေးငွေကြီးအခက်မသိလို့ချီးချင်ငားချင်တယ်ဆိုရင်ကျွန်တော်တို့အပေါင်းဆိုင်ကိုလာခဲ့ပါကျွန်တော်တို့ကမြို့သူမြို့သားတွေအတွက်အားလုံးအသိပြေထားပါတယ်ဗျကမ္ဘာမန္တီအဝဇန်းလေးကောင်းကြီးအာသညာဇဝနညာလေးရှိအစဉ်တစ်ပြင်းပျော်ပျော်ရွှင်ရွှင်နေတယ်ဘယ်တော့မှစိတ်မညစ်ပဲအေးဗန်ဂျော်လီNever sorry ဆိုတဲ့လူစားမျိုးသူ့ဘဝတွင်ဘာခက်ခဲမှမရှိဘာလို့မှလည်းမလုပ်လုပ်လျာလည်းမလုပ်ဘဲသူမိဘ၏လက်ငုပ်လုပ်ငန်းဝင်ငွေကစားမကုန်သုံးမကုန်ရှိခဲ့လေကုမမောင်၏ရန်ကုန်နေတွင်အလုံးနေဖြစ်၍ယခုအလုံးရှိတီရာရုပ်ရှင်ရုံမှသူ့ဘေကသူ့တွင်ဆောက်ပေးခဲ့သောယုံဖြစ်မင်းရှင်တော်သည်ဘာသာဘာလစီယုံ၏အတွက်ရှမ်းပြည်နယ်သို့သွားရမှာနိုင်ငံရေးတွင်ဘာသွေးရောင်မှမရှိဘေးသူစီကမှအာခွင့်ရေးများတောင်းစီရမလို့တော့ကုမမောင်နေငါထက်ရွက်နှကောင်လို့ပေါင်းသိမိခဲ့သည်ကိုကျွန်တော်ကစဉ်းစားကြည့်တော့သူတို့ညောက်ကကျူရာတွေရှိနေ ayi မင်းရှင်တော်ကယဟန်လူတွင်ပါဠိဘာသာဗုဒ္ဓစာရိတ္တကုမမောင်ကသူ့ညီကိုမရမအားလုံးကခရိယန်နေဖြစ်နေတော့လေသူတယောက်တည်းဗုဒ္ဓဘာသာဖြစ်နေပြီးယူဝါဒအမျိုးမျိုးကိုလိလာနေသူဖြစ်ပြီးနှုတ်ပြီးသူတို့ညောက်စလုံးကဗေဒပညာတက်၍အယူဆခြင်းနဲ့တူညီနေတို့ပြင်ကျွန်တော်နဲ့ပါပေါင်းဖက်ရန်တူညီပြန်သည်ကအရေးကြိုက်ကြခြင်းဖြစ်ပြီးကျွန်တော်တို့တွင်အေးသမားမိတ်ဆွေတွေအများများရှိလျာအလုံးသောတောင်သမားတွေတွင်ကိုမမောင်၏ထူးခြားချက်ကဘယ်လောက်တောက်တော့ဘယ်တော့မှအင်္ဂလိပ်ပြောင်းမူတည်ဟူရင်မရှိကြဖက်ရန်ဒေါသမရှိမပြုတ်တဲ့မြေသူနဲ့မစိုးလက်လျောညီချွေနေတဲ့အချို့ဝေကြီးချမ်းသာသူတို့သည်အရေးတောက်ရင်ရန်မသို့မဟုတ်ဘရန်နီမသို့မဟုတ်ဝစ္စကီမဝစ္စကီပင်လင်းအမျိုးခွဲလိုက်သည်ဥမာဆိုပါစို့မဟုတ်ကုမြမောင်ဆိုရင်ဂျော်နီဝါကဘလက်လီဘယ်မှာကုမမောင်ကအေးတော့မဟုတ်ဂ
ကျွန်တော်တို့မရှိစင်းသားအတော်သမားများတဲ့သူကဲ့သို့ပင်အယံမရွေအလင်းတင်ရတော့ဤနေရာမရွေတော့ဤသူ့အိမ်မှာသဘေချမ်းခံဖရင်လေးတယောက်တည်းတောင်းနေသူကတက်ဒစည်းနဲ့ဟိုတီတီလျှောက်လဲရင်လေသူကားစည်းနဲ့ဟိုတီတီလျှောက်လဲရင်လေအပေါင်းအသင်းတွေနဲ့တောက်ဤသို့တော့ဘယ်မှာဘလောက်တောက်တော့သူမျက်နာကညီထွေးနေသည်မှတပါအနေတိုင်းအမှုရာအပြောဆိုလို့မှအမှုသမားပုံတရံနဲ့ဘယ်တော့မှမပေါ်ချေသူကြောင့်ကျွန်တော်တို့ကသူကအယက်ပြီးသူဟုဆိုကြ၏သခင်များသိကျွန်တော်တို့နဲ့တမျိုးတည်းသားဖြစ်၏သို့တော့တကြောင်နဲ့တော့မနေခဲ့ရချေသူကမြို့ပေါ်သူကမြို့ပေါ်သားဖြစ်၍အေဒီကကအင်္ဂလိပ်ကျောင်းခေါ်အစိုးရဟိုက်စကူးမှနေကျွန်တော်ကပေါန့်တယ်မြို့မှသုံးပိုင်ဝေးတော့တောရွာမှခွန်တန်းအောင်ခဲ့၏မြို့ကျောင်းသူလာရတော့ခါမြမကျောင်းခေါ်ယူနီဇွဲထက်တန်းကျောင်းမှနေရ၏အဲ့ဒီမှာကျွန်တော်တို့ကျင်းတည်ကျွမ်းခဲ့ကြ၏သူတို့အင်္ဂလိပ်ကျောင်းသားများကကျွန်တော်အားတောသားတောသားဟုခေါ်ကြ၏ကျွန်တော်ချက်တော်လင်းကိုကတောကနေပြီးတော့ညူကျောင်းလာတည်ရသည်ဖို့ခေါင်းငုံခံခဲ့ရ၏ခေါင်းကော38ခုနှင့်ကျွန်တော်မြန်မာလူစေတန်းအောင်သောအခါဆရာဖြစ်တင်ရန်ရန်ကုန်မြို့သို့ရောက်လာ၏ခေါင်းကော39ခုနှင့်ဆရာဖြစ်အောင်သောလေကျွန်တော်ဌာနေသို့မပြောင်းတော့အင်္ဂလိပ်စာမတက်လူရမွေသည်မို့ရန်ကုန်မှာပဲအင်္ဂလိပ်စာအလွန်ပညာသင်ကျောင်းမှနေခဲ့၏။အောက်ကွာ40တခုနှင့်ဒုတိယကမ္ဘာစစ်ကြီးပြီးဂျပန်ခေတ်ရောက်ကျွန်တော်ရန်ကုန်မှာပဲအိမ်တော်ကျရင်းမှကျွန်တော်အားတော်သားတော်သားဟုခေါ်ခဲ့သောပေါင်းတယ်သားများဝေးကွာခဲ့ရ။လွတ်လပ်ရေးရပြီးနောက်ရန်ကုန်မြို့မှာတခင်များသိနေတွေ့သောအခါကျွန်တော်ကဆိုင်းစရာသူကအတော်အောင်မြင်ကြီးပွားနေသောကုန်းတွင်သူကသူကကျွန်တော်အားတော်သားဟုမခေါ်နိုင်တော့ချေကျွန်တော်ကသူရင်လဲရန်ကုန်ရောက်ဤရန်ကုန်မှာပဲအိမ်အောင်ကြနေရန်ကုန်မြို့သားကြီးရန်ကုန်မြို့ကြီးသားဆိုင်းဆရာလေးသူချိန်မှာကုမြသိန်းကအိမ်တော်မကြသေးပြီတကူတဲ့လူမျိုးကြီးသူနေတီက34လဲရုပ်ရှင်ရုံမင်းဤသူတို့တိုက်ခတ်မှာသွင်းကုန်ထုတ်ကုန်လိုင်စင်ဆိုင်ဖို့နေပစပလာတခင်မှာကုမြသိန်းတော်တော်ကြီးပွားဤရန်ကုန်မြို့ပေါ်မှာသွင်းကုန်ထုတ်ကုန်လုပ်ငန်းပြီးတက်တင်းကမိထားလဲအနည်းရှိတက်နေလဲဆက်တဲ့ကျိုင်လမသိန်းအောင်ဆန်းဆက်တို့ကိုသူအမှုပြုသောအစုရှင်အားရှင်များနဲ့ပိုင်ဆိုင်မြမပြည်ဆန်းဆက်ပိုင်ရှင်များအသင်းဥက္ခရလည်းဖြစ်နေကျွန်တော်ဤစာဆောင်ထုတ်သောအခါကျွန်တော်ဤစာအုပ်ချုပ်လုံးစာအုပ်ချုပ်ဆိုင်မှာ34လဲသူများသိန်းတိုက်ခတ်နှင့်မလန်မကန်နှင့်ဖြစ်နေသောကြောင့်ချုပ်ပြီးသောစာအုပ်များကိုသူတိုက်ခတ်သေးလာကအဲ့ဒီမှာပဲရန်ကုန်ကဆိုင်တွေကိုရန်ကုန်ကဆိုင်တွေနဲ့နေပို့မှုကိုဖျက်ချရာဌာနလုပ်ခဲ့သည်သူမတယ်လီဖုန်းလေးရှိ၍ငါတိုက်ခန်းမင်းတိုက်ခန်းလို့သဘောထားတော့ကွာဟုပြေခဲ့သူစင်းကသူတင်ငွေကြေးနဲ့အလွန်ရွှင်လျာကျွန်တော်သူစီရောက်တိုင်းအရက်တိုက်ရင်များမကကျွန်တော်လုံးချင်းထုတ်ရန်ဆက်ကူဖို့လိုရင်းလဲသူကပြေးသည်ချေးသည်မို့ကျွန်တော်ပြန်ပေးနိုင်ကပေးမပေးနိုင်လဲနေဘယ်တော့မှတောင်းခြင်းမပြုအဲသူစွဲပြုကျွန်တော်တို့ခံရသည်ကတော့သူသည်သားများရှိသူမဟုတ်၍ညနေတန်ကောင်လက်ထဲပတ်တည်းသူကနဲ့သူပေါင်းသင်းတွေခေါ်ခဲ့ကချိန်တော်အင်းရှိကအော်အော်ပြီးနှိုးပါပြီဗျကျွန်တော်အိမ်မှာကြက်ဘဲကမပြတ်ရှိသေးဘူးသူတို့ကကြက်သားဟင်းဘဲသားဟင်းချက်ချက်ကြွေးရည်ဒီလိုညနေတန်ကောင်သူနဲ့ပါလာသူများကနေကလာကြတော့ဆန်းဆက်ပိုင်ရှင်များပြီကာတန်ညသိန်းနှစ်သိန်းပါလာတဲ့ဤသသိန်းကဘုံမူကြီးစောမြသိန်းဖြစ်သူတို့ကကျွန်တော်မိမချက်ကြွေးတော့တန်ကောင်ရဲ့ကြက်သားဟင်းကသိတ်ကောင်းတာပဲဟုချီးမွမ်းကြ၏အမဘောတကယေရှုလင်နူးသည့်ကျက်နုကလေးတွေဖြစ်ယေသမားကြိုက်ကာလာသားချင်းသူမမောင်မိမသူမြသိန်းညီမဝန်ွယ်ဖြစ်၍သူတို့သမီးယောက်ဖတော်ကြပြီးယုံနေသူယောမနာဆုမနာတငယ်ချင်းတွေဖြစ်နေဒီတော့ကျွန်တော်အိမ်လာကြသူကိုထေးကျွင်မင်းရှင်တော်သူမမောင်ညာသိန်းတို့မှတပွဲတည်းဖြစ်ကျွန်တော်ဘွားဇလန်တွင်ဖတ်တန်းတင်လိုက်သောမိတ်ဆွေသင်္ကဟစတင်ရေးခဲ့ပြီးတော့ဒီစုစားဟုတ်ခဲ့သောမဂုတ်ဦးမြမအစပါလာဦးပါဆွေဦးထေကျွဲဦးမမတောင်ကြီးတထေတန်ဖဲရတာတိုင်းစရာရုပ်ရှင်ဒါရိုက်တာမင်းရှင်နာယခုနိုင်ငံကုန်ကြီးဘွဲ့သခင်မြသိန်းတို့ဖြစ်ပါ၏ဦးပါဆွေဝင်းကြီးချုပ်သခင်တို့လက်ထက်1950ခုနှစ်တွင်နိုင်ငံတော်သိန်းညံကိုမန်လေးမြို့တွင်ကျင်းပရာရန်ကုန်မြို့မှဆိုင်းစရာအသင်းမှ၄ယောက်ပရင်းစာဆိုင်းစရာအသင်းပရင်းစာဆရာမှ၄ယောက်ဖိတ်ကြားပါ၏ဤတွင်ဆိုင်းစရာသင်မှ၄ယောက်ကိုရွေးချယ်ရ၌ကျွန်တော်ကခုခုကိုအတင်းအဆူသွင်းသွင်းခဲ့လောလွန်ခဲ့သောဖေဖော်ဝါရီလကညကြီးနာကချင်မနောဘွဲသို့
ကျွန်တော်ကလိုက်ပါခဲ့ပြီးမို့အပြက်ပဲခင်ရတော့ဤရင်းနိုင်သန်းဆွေကလိုက်ပါခွင့်ရလေရကျွန်တော်ကသူ့ကိုယ်သာလိုက်ပြစီငွေ90ကျပ်ပေးမိခုဆိုတော့လေသူကတရားပေးမရဘူးဆိုတဲ့ပြင်ကျွန်တော်မှအကျက်တွေ့သွားလေဒီနိုင်ငံတော်တင်းကြံဝဲမှာကျွန်တော်မဲလီသူရောက်ဖို့ကလည်းအလွန်အရေးကြီးနေအကြောင်းမှာတပ်ပုံရင်းသာလဲထား၍လူချင်းမတွေ့ရဘူးတော့ပညာသူဤသားတယောက်နဲ့ချိန်တိုင်းအခုကမ်းမြောင်လာခဲ့ပါဒီပွဲတော်ဟာညီမမန်းလေးစင်ဖို့ခွင့်ရေးပဲအားလုံးစီစဉ်ပြီးပြီအပေါ်တယောက်ပါခဲ့ပေမဲ့မိသေးပါလေကဲဒီတော့ဒီကောင်ဒီပွဲမှာမနှွေရလေရာဇဝင်ရိုင်းတော်မီဆိုကြောင်းပတုလုံးရအန်ဒီရဲဆိုင်တွင်လက်ပိုင်ချနေစဉ်မင်းရှင်တော်ရောက်လာပြီတကယ်ချင်းမသက်မသာနဲ့ငယ်မျက်နှာနဲ့ဘဲအတွက်ကြောင့်မှိုင်ပုံတို့မှိုင်ပုံတော်ချနေရတာလေမိသည်ပြင်ကျွန်တော်ကတနည်းဆုံးဖြစ်ပုံကိုပြောပြတော့သူကရုတ်တရက်လှုပ်လေဟာကိုလူကဲကောင်းနေသူတို့သူ့မျက်နှာဇက်ကနေမောကြည့်လိုက်ကောပဲနဲ့ကွာဒီမှာကျင်းတဲ့ကြဲတဲ့တွေ့နေရတဲ့လူကိုကံကောင်းနေဖြစ်လို့လေမဟုတ်ဘူးအဖြစ်ကဒီလိုကွာကဲစူသားမအောင်သူကဆွေနဲ့ဘုံမှုအောင်ကလက်ပြမနဲ့ပထမလေးရင်နဲ့လိုက်ဖို့နေမေးပေးချပြီးမလိုက်ဖြစ်သေးဘူးလို့ကြားတယ်ကွာဒီတော့ဘာဖြစ်ရောလေမင်းရှင်တော်မှာအစပါလာအပွဲဝင်ဖြစ်၍သူကဆွေတို့နဲ့အလွန်စွာရင်းနှီးသူဖြစ်သောကြောင့်အဲ့ဒါသူတို့မလိုက်ဖြစ်ရင်မင်းကိုသူတို့ကိုစားထည့်ပေးဖို့ဥပဆွေကိုတော့ပြောအောင်ကွာရမယ်တင်တယ်ဥပဆွေကမင်းကိုချစ်တယ်ကွာသူစင်ကဥပဆွေသည်အစပါလာအပွဲချုပ်ဥက္ကရာနေနေ၎င်းအကွေးဝင်ကြီးနေနေ၎င်းစောင့်ရွက်နေရဟေးငါအလုပ်ပင်မတဲ့ကသရဆွေကသာဝတ္ထုတွေဖတ်ရတာစိတ်ရွှင်တယ်သုံးတော့ကြည့်တယ်ငါသူ့စာရင်းနဲ့ခေါင်းရှင်းရတယ်ကွာဒီကောင်ငါတွေ့ချင်းနဲ့တစ်ခါတော့ခေါ်ခဲ့စမ်းကွာမင်းရှင်အောင်အားပြု၍အစဉ်သင့်သောတနေ့၌ကျွန်တော်သူ့အိမ်လိုသွားခြင်းဖြင့်သောဆွေနဲ့ကျွန်တော်ခင်ဗျရင်းနှီးခဲ့ပါ යි ကျွန်တော်ပြန်ပြီးပြုတော့ကဟေးသောဆွေမင်းအချိန်မြေငါစီလာနိုင်တယ်ည7နာရီကျော်ရင်ငါ Union Club မှာရှိတယ်မင်းလိုချင်တဲ့အကူအညီရှိရင်ပြောဟုမှာကြားလိုက်ပါ යි ဆိုကြောင့်ကျွန်တော်မင်းရှင်တော်နဲ့အတူသောဆွေတို့သွားရန်သဘောတူညီလိုက်ရပါ යි ကျွန်တော်နဲ့ခင်ဗျရင်းနှီးခဲ့တော့နိုင်ငံသမားကြီးတဲ့အတွက်ဥပဆွေသည်အင်မတန်ချစ်ခင်ကြည်ညိုပဲကောင်းလာသူဖြစ်ပါ යි ပေါ်ပြခဲ့သောကိစ္စအတွက်မင်းရှင်တော်နဲ့ကျွန်တော်သည်ပုံလန်ဥပဆွေအိမ်တို့ရောက်ကြ၍အကျိုးကြောင်းပြောပြတော့ဥပဆွေကသူ့ကိုယ်စားကျွန်တော်လိုက်သွားရင်လွယ်ကူစားပဲသဘောတူပါ යි ကျွန်တော်ကယေရှုတင်ကြောင်းပြောပြတော့ဟေးမင်းကငါယေရှုတင်တာဝမ်းသာတယ်ကွာမင်းကြီးစားနဲ့အဆင်ပြေပါလို့လဲငါဆုတောင်းပါတယ်ဒီတော့မင်းရှင်တော်ကလေကျွန်တော်လည်းသရဆွေနဲ့တူလိုက်သွားခြင်းနဲ့ဘုံမှုအောင်ကိုလည်းနောက်နေ့လေရင်ထဲမှာလိုက်ဖို့ပြောပေးပါဒီတော့ဥပဆွေကသူ့ပင်ကိုအေးဆက်ဆက်တန်ကြီးနဲ့ရပါတယ်ကွာငါမလိုက်တော့ဘူးဘုံမှုအောင်လည်းမလိုက်ပါဘူးဒီလိုနေအောင်လိုက်တာသွားကြပါပါလေကိုလူကလည်းရေးစားကိစ္စပဲလားမင်းရှင်တော်ကရှက်ပြုံးကြီးနေမဟုတ်ပါဘူးခင်ဗျာကျွန်တော်ကတော်ရဆွေလိုစွန်တဲ့ဆိုင်ဆရာမဟုတ်ပါဘူးဥပဆွေကလူတစ်ပတ်သားပေါ်ဤသို့ပင်လန့်လျောတက်သူဖြစ်ပါ၏သို့သောမသိလျောတည်နေကိုတော့သူခွင့်ပြုရတတ်ပြီတော့က52ခုနှစ်ဤနယ်ပြီးလည်းမှပြန်လာတော့ကပြဿနာတစ်ခုဖြစ်ပါ၏အကြောင်းမှတင်နေသည့်လန်တဲ့တွင်ကျုံးမြီသောမင်းကလေးတူနှင့်ညာခဲ့ယင်းကစင်းဤကိုသူ့မြမပြည်တွင်နေခွင့်ဗီဇာရရန်လိုခြင်းသူချင်းတွင်ဥပဆွေသည်တကယ်လို့ကိုစားခိတနိုင်ငံတော်ဝန်ကြီးချုပ်ဖြစ်နေဒါကြောင့်တင်းတယ်ကကျွန်တော်အားဖေးမောင်ဆွေမင်းဥပဆွေနဲ့တော်တော်ရင်းနှီးတယ်ဆိုဟုတ်တယ်ဘာဖြစ်လို့လဲဒီတော့တင်းတယ်ကသူ့ပြဏာကိုတင်ပြကအဲဥပဆွေတက်နိုင်နေကွာမင်းသွားပြောပေးကွာထားကြရဲဆိုရင်မင်းကဝင်ကားတော်ကျက်ပေးမယ်တို့ချင်းဒီပြည့်တယ်ပြီးလာကပြန်ရောက်လာကစားဆိုင်ဆရာအနေနဲ့နာမည်ထွတ်ထိပ်တွေရှိနေတော့လို့ပြီးအကျော်မပိုပြောကြိုစားသည့်ရုပ်ချင်ဇာညွန်းတွေကိုစုံနေတော့မို့သူကျွန်တော်ကိုငွေ9000ကျပ်ပေးနိုင်သည်လဲအမှန်ဖြစ်ကျွန်တော်လည်းဒီငွေကိုလိုချင်သူကြောင့်ဒီနေ့သောနေ့ခင်းတိုင်းကျွန်တော်ဥပဆွေအိမ်သို့သွားပါ၏ခြေနကားဝအဆောက်ကိုကျွန်တော်နာမည်ရေးပေးလိုက်တော့ခါချက်ချင်းပဲပြန်လာ၍ကျွန်တော်ကိုအိမ်ထဲဝင်ခွေပြု၏အင်္ဂါတွင်ဥပဆွေကကျွန်တော်ကိုစင်သည့်ဆောက်ကြည့်ဒါဆိုင်းစရာတိုင်းဟုလူလို့နေသောနှစ်ယောက်တိုင်းသူပါကုန်ကြီးကိုညွှန်ပြ၏မင်းတကနဲ့နောက်ဆုံးမှအေးအေးဆေးဆေးတွေ့မယ်ကွာအခုဟိုးရဲတွေနဲ့ကိစ္စရင်ချင်းလိုက်အောင်မယ်ဆိုပြီးပုဂ္ဂလိကပြေဆုံးသောခန်းထဲသို့တူဝင်သွားသောအခါရောက်နေသောဧည့်သည်များထဲမှနံပါတ်စင်တိုင်းတယောက်စီသူ့စီဝင်ကြကုန်၏မြမများတဲ့နိုင်ငံသားသာ
တန်ယုံရရှိတွေကအများကြီးလူထရာစင်များရှိလေရင်းလူတွေကိစ္စအားလုံးပြီး၍သူတို့ပြန်မှ၁၇နှစ်လောက်တွင်ဥပဆွေထိုခန်းထဲမှထွက်လာပြီးကျွန်တော်ဆိုပါမှလာထိုင်ရင်ကဲဆိုင်စရာဘာကိစ္စကျွန်တော်ကတင်းတဲ့ပြဿနာကိုတင်ပြလိုက်တော့သူအလေးနဲ့သာစဉ်းစားပြီးကျွန်တော်ကိုမိကုန်ထုတ်၏အေးတော်ရဆွေမိလက်သားတွေကမြန်မာပြည်မှာနေလာကြတော့မြန်မာမတွေကိုမယူကြဘူးလားကွာဟာအများကြီးပဲယူတာပေါ့အေးဟုတ်ပြီသူဒီစကားပြောအင်းအင်းလေးလေးနဲ့နောက်သူတို့ပြီးလိုက်ပြန်သွားကြတော့ဘယ်မြန်မာမမြန်အင်္ဂလန်ကိုခေါ်သွားတယ်လို့မင်းကြားဘူးလေဟိုက်တွေ့ပြီဟုတ်ပြီဘယ်မြန်မာမကိုမှသူတို့ပြည်ကိုခေါ်သွားရုံထုံးစံမရှိမောင်ဝါတို့မှာဘုဂရောကောက်တော်နာမည်နဲ့သာမြန်မာပြည်မှာကျန်ခဲ့ဤမင်းလေးခေါ်မသွားကြဘူးအေးသူတို့မယားတွေတာမကဘူးသူတို့နဲ့မွေးတဲ့သားသမီးတွေကိုလည်းခေါ်သွားလို့မရှိဘူးအဲ့ဒါဘာကြောင့်လဲမင်းသိလားကျွန်တော်အမှန်ဆုံးအဖြေကိုပြလိုက်ဒီနေရာမှာသူကတော့လက်ဆောင်ပြောလိုက်အဲ့ဒါနိုင်ငံရေးနဲ့လူမျိုးရေးကွာနိုင်ငံရေးဆိုတာကစီးပွားရေးကိုရှေ့ရှုရတယ်မိမိနိုင်ငံထုတ်ကုန်ပစ္စည်းကွာဘရိရဲ့တိုင်းသားတွေနဲ့လှုပ်ရှားကိုအဲသမားသားလူမျိုးသားတွေဓာတ်ရောက်ရောင်းချခွင့်မပြုရဘူးလူမျိုးရေးဆိုတာကတော့ခုနိုင်ငံမှာစာသီသွေးစာသီမှန်နဲ့ညချင်းစိရှိတဲ့အန်သာစစ်စစ်တွေသာဖြစ်ရမယ်။ဒါကြောင့်အင်္ဂလိပ်တွေကသူတို့လုံးသက်စီလို့ပြီးလဲပြန်ကြတော့မြန်မာပြည်ကမြန်မာသားများတွေကိုခေါ်မသွားကြတာပဲ။သူတို့ပြည်ကလည်းခေါ်ခွင့်မပြုဘူးကွာ။သူဒီခေတ္တစကားပြတ်ပြီးမှပြန်စိ။ဒီတော့တော်တော်ဆွေမင်းစဉ်းစားကြည့်စမ်း။တင်းတယ်အင်္ဂလန်မှာပြီးလဲသူတယောက်ရခဲ့တယ်။ဒီမိမကိုသူ့မြန်မာပြည်ခေါ်တော့မယ်ဆိုရင်သူတယောက်တည်းကသာသူ့ပြည်ကချက်မင်းကျွေးရမှာမဟုတ်ဘူး။သူကမွေးမေကပြားမျက်နှာဖြူဆက်တွေတပံဒါရီမတစင်တစင်သားစင်မြေဆွေတွေကပေါက်ပွားလာပြန်တော့ဟောတိုင်းတပါသာလူမျိုးကြားရဲ့သွေးတွေသူ့မြန်မာလူစားတွေကျွေးရမှာစားတဲ့တံပိုးတို့တို့မလာပေးဘူးလားအခုမြန်မာပြည်မှာအဲ့ဒီလိုလူမျိုးကြားသွေးတွေဘလောက်များနေပြီလဲနိုင်ငံရေးနဲ့လူမျိုးရေးဆိုတာအဲ့ဒီလိုကြည့်ရတယ်ကွာဒီမှာတော်ရဆွေမင်းကဆိုင်းစရာဒါကနိုင်ငံရေးသမားနိုင်ငံသမားဆိုတာနိုင်ငံရေးနဲ့လူမျိုးရေးကိုရှေ့ရှုတယ်။ဇာတ်ဆရာဆိုတာကလည်းကိုတိုင်းပြည်နဲ့ကိုလူမျိုးကိုရှေ့ရှုရမှာပဲ။ဒီတော့ခဏကငါပြောခဲ့တာတွေပြန်စဉ်းစားပြီးတော့တင်းတဲ့မိမပြီးလက်သူကိုမြမပြည်ကိုခေါ်ခွင့်ပေးတင်လားမပေးတင်ဘူးလားဆိုတာမင်းဆုံးဖြတ်ကွာ။မင်းကခေါ်တဲ့နဲ့ဆိုရင်ငါချက်ချင်းလုပ်ပေးလိုက်မယ်ဒါပဲ။မင်းစဉ်းစားကွာအချိန်ယူစဉ်းစားဆိုပြီးသူထိုင်ရမှထသွား၏။ကျွန်တော်တွေ့ဝေပြီးကြံခဲ့၏။ဝင်ငါးတော်ကျန်တဲ့တင့်တယ်မိမအင်္ဂလန်ကကျုံဒီငွေငါးတော်ကျန်လေးကျွန်တော်ရမှနဲ့နိုင်ငံသူမြန်မာပြည်မှာတတလုံးမြန်မာလူစားတွေကြွေးထားရုံများမကသူကမွေးတဲ့သားစဉ်မြေဆက်ကပြားကက်ကက်တဲ့ဗန်တဲ့ဗန်တက်တွေကျွန်တော်မျက်စိထဲမှာတတိကြီးမြင်လာရ၏အင်္ဂလိပ်တွေကတော့မြန်မာပြည်မှာကိုမားတွေမစုစားနဲ့သူတို့နဲ့မွေးခဲ့တဲ့သားသမီးတွေကြောင်းထားခဲ့သေးတယ်နောက်ပြီးသူတို့ရတာကလည်းမြန်မာမအနေတွေတင်တယ်မိမကဘယ်လိုအစားလဲစသဖြင့်ကျွန်တော်တို့တို့တော့အမျိုးမျိုးတွေးတောနေစဉ်ဘဝဆွေသည်ဝီစကီဘန်ကောက်နှစ်ခုကန်ကပြန်ရောက်လာ၏ကျွန်တော်တို့တစ်ခွက်လမ်းပြီးဘယ်နဲ့လဲဆိုင်စရာစုပ်ပြည့်ချက်ချပြီးပြီလားကျွန်တော်ဘန်ကောက်ကိုလမ်းယူလိုက်ပြီးဘဝဆွေခင်များမှန်နေဒီဘီလက်သူမကိုကျွန်တော်မြန်မာပြည်မခေါ်တော့ဘူးဒါမင်းစုပ်ပြတ်တာနော်ဟုတ်ပါတယ်ဘာကိုကျင်းနေတယ်မဟုတ်လားဟိုသိကျင်းနေတံပြင်းငါနဲ့တူတမင်းစားသွားကွာဒါတမင်းစားချင်းရောက်နေပြီသူကသူနဲ့တူကျွန်တော်ပုံမရင်းနေသွားလေအရင်ကောင်းကောင်းတောက်လို့လေကျွန်တော်သားမကအပေါင်းသင်းများပါခေါ်ရေးည၈နာရီကျော်လေသူဘဆွေရှိရာ Union Jack ဒီခုကျွန်တော်ဒီဟိုတယ်သို့သွားလိမ့်ရှိပါ၏အားလုံးပဲနားဆင်အားပေးကြတာကျေးဇူးတင်ပါတယ်ခင်ဗျာတို့ရဲ့ပတ်ကြောင်းမှုကိုဒီမှာပဲအနာခဏပြန်သားတွေ့ပြပါခင်ဗျာ